ကဲထိုင်းနိုင်ငံနဲ့ပတ်သက်ပြီးတော့မှပြောရမယ်နော်ထိုင်းနိုင်ငံမှာတဲ့ကွန်ဒိုတွေကိုပွဲစားလုပ်ရောင်းချသူ2ဦးနဲ့ကွန်ဒိုဝယ်ယူသူ3ဦးတို့ကိုစစ်ကောင်စီကဖမ်းဆီးအမှုဖွင့်ပါတယ်တဲ့ကွန်ဒိုဝယ်ယူသူများကိုထိုင်းနိုင်ငံမှာဘဏ်ငွေစည်ရင်းဖွင့်လှစ်ပြီးတော့မှဟွန်ဒီငွေလဲမှုဖြင့်ပုံမှန်တက်ပါတယ်ကဲလာပြီနော်လာပြီရန်ကုန်မြို့မှာတဲ့ထိုင်းနိုင်ငံမှာကွန်ဒိုများကိုအယောင်ပြပွဲဖြစ်ရောင်းချသူ2ဦးကိုစစ်ကောင်စီကဖမ်းဝရန်ထုတ်လိုက်ပါတယ်ကွန်ဒိုဝယ်ယူထားတဲ့သူ3ဦးကိုလည်းဖမ်းဆီးအရေးယူထားတယ်လို့သိရပါတယ်စစ်ကောင်စီကယနေ့ညပိုင်းမှာတရားဝင်ထုတ်ပြန်ပါတယ်ဘွဇွန်တောင်မြို့နယ်မှာဖွင့်လှစ်ထားတဲ့မင်းသူကုမ္ပဏီမှာဒါရိုက်တာဦးအောင်ကျော်ထွန်းအထွေထွေမန်နေဂျာမင်းသူကျော်တို့ကိုထိုင်းနိုင်ငံမှာကွန်ဒိုများကိုပြည်တွင်းတွင်ရောင်းချပွဲများပြုလုပ်ပြီးတော့မှစီရိုနာဟိုတယ်တွင်အယောင်ပြပွဲ2ကြိမ်ပြုလုပ်ခဲ့ကြောင်းဒါရိုက်တာဦးအောင်ကျော်ထွန်းကိုဖမ်းဆီးရရှိခဲ့ပါတယ်အထွေထွေမန်နေဂျာဦးမင်းသူကျော်မှထွက်ပြေးတိမ်းရှောင်နေကြောင်းစစ်ကောင်စီကဆိုပါတယ်ထိုင်းနိုင်ငံမှာကွန်ဒိုဝယ်ယူထားတဲ့3ဦးကိုလည်းတရားမဝင်ပြည်ပတွင်ငွေစင်းဖွင့်လို့ရငွေလွှဲပြောင်းမှုဖြင့်ဖမ်းဆီးအရေးယူထားကြောင်းစစ်ကောင်စီကသတင်းထုတ်ပြန်လာပါတယ်မြန်မာနဲ့အိန္ဒိယနိုင်ငံမှာကွန်ဒိုဝယ်ယူထားတဲ့သူတွေနောက်ကြောင်းရာဇဝင်ငွေငွေရလန်းတဲ့အခွန်ဆောင်ခြင်းရှိမရှိတို့ကိုစုံစမ်းစစ်ဆေးနေပါတယ်တဲ့ပြည်ထောင်စုဝန်ကြီးဌာနအထူးဆောင်ဆန်းစစ်ဆေးရေးဦးစီးဌာနစာတမ်းလုံးကလှုပ်ဆောင်နေပါတယ်ပြည်ထောင်စုတရင်အရင်မြင်ရသိရပါတယ်တဲ့နော်ဒီနိုင်ငံကြီးဖြစ်ပေါ်တဲ့အခါမှာဒီနိုင်ငံကြီးဖြစ်ပေါ်တဲ့အခါမှာအမှန်တိုင်းပြောပြမယ်နော်ကျွန်တော်တို့ဒီဘက်ထိုင်းဘက်မှာနေတဲ့လူတွေအားလုံးကတော်တော်များများကျွန်တော်အနေနဲ့ပေါ့နော်ကျွန်တော်အနေနဲ့ဆိုလို့ရှိရင်မြန်မာပြည်နဲ့ပတ်သက်တဲ့အလုပ်တွေလက်ခံလိုက်လို့ရတယ်လက်ခံလိုက်လို့ရတယ်เนาะဒီချိန်ဆိုလို့ရှိရင်ကျွန်တော်လေဘင်းမှလေရွှေဆွဲကျိုးတွေတွဲလောင်းတွဲလောင်းဖြစ်နေလောက်ပြီလက်မှလည်းအဲ့လိုပဲရွှေဆွဲကျိုးတွေတဲလောင်းတွဲလောင်းလက်စွပ်တွေတွဲလောင်းတွဲလောင်းဖြစ်နေလောက်ပြီနောက်ဆုံးပေါ်ကားတွေကျွန်တော်တို့လက်ညှိုးထိုးပြီးစီးလို့ရနေပြီဒါပေမဲ့ဘာဖြစ်လဲသိလားဘူသူဒအနေနဲ့ပြောပြမယ်เนาะသူကထိုင်းနိုင်ငံမှာဘန်ဖွင့်ရင်လေဘန်ဝင်ဆောင်ကားရတယ်ဘာဝင်ဆောင်ကားရတယ်နော်ဝင်ဆောင်ကားရတယ်အဲမရဘူးဆိုလို့ချင်း service ကားကဘန်ငွေ1500ဝင်ကျင်လောက်ရတယ်ထိုင်းနိုင်ငံမှာဘန်ပွင့်ကျင်တဲ့သူတွေအများကြီးပဲလုံစားလို့ရတယ်နော်ဒါပေမဲ့မလုံဘူးနီးလန်းလောက်ပဲပြေးလိုက်မလုံဘာဖြစ်လို့လဲဆိုတော့မြန်မာနိုင်ငံကြီးဖြစ်နေတဲ့အချိန်အတွင်းမှာဘယ်တော့မှမြန်မာနိုင်ငံပုံမှန်အမြတ်ထုတ်တဲ့ဟာမလုံချင်ဘူးအဲ့ဒီတပ်ပို့ဆိုတာကုမ္ပဏီဖွင့်တာထိုင်းနိုင်ငံမှာကုမ္ပဏီဖွင့်တယ်မြန်မာနိုင်ငံမှာကနိုင်ငံသားနဲ့ပတ်သက်တယ်ပေါ့နော်နိုင်ငံသားနဲ့ပတ်သက်တဲ့ဒီအဲဒီကုမ္ပဏီပေါ့နော်တော်တော်များများထွက်သွားကြတယ်အာမခံကြမ်းမရှိကြတော့ဘူးနောက်မြန်မာပြည်မှာမြန်မာငွေကြေးကလည်းအခက်အခဲတွေအကျတဲတွေဖြစ်လာကြတဲ့အခါမှာနိုင်ငံတကာဆက်ဆံရေးနဲ့ပတ်သက်ပြီးအခက်အခဲတွေဖြစ်လာကြတယ်အဲ့ဒီအချိန်မှာထိုင်းနိုင်ငံမှာကုမ္ပဏီဖွင့်တဲ့လုပ်ငန်းအရန်ကိုခစ်ထားဒီနေ့ဒီချိန်ဒီခေတ္တတော့မှာပဲကုမ္ပဏီဘာတွေဖွင့်ပေးလို့ရှိရင်လေတောက်တောက်လဲပတ်စံရတာမရဘူးဆိုလို့ရှိရင်အနည်းဆုံး30မှ30ရရတယ်အဲ့ဒါတက်ရောက်တဲ့အဲ့ဒီကုမ္ပဏီ project တစ်ခုကို service ဖွင့်ပေးလိုက်လို့ရှိရင်မြန်မာငွေ30ရတယ်ထိုင်စားတတ်တတ်ရတယ်နော်ဒါပေမဲ့ကျွန်တော်တို့မလုပ်ဘူးအခွင့်ဟိုဘယ်လိုပြောမလဲမြန်မာနိုင်ငံဒုက္ခရောက်နေတဲ့အချိန်မှာဒါမျိုးမလုပ်စားဘူးဆိုတော့ချပြတယ်ချမ်းသာခြင်းလွယ်လွယ်လေးဒီလိုနိုင်ငံရေးဖြစ်နေတဲ့အချိန်မှာအများကြီးလှုပ်ရှားလို့ရတယ်။ဒါပေမဲ့မလှုပ်ရှားဘူးကျွန်တော်တို့ကနော်အဲ့ဒီနီလန်းနေတည်တယ်။ဒါပေမဲ့အဲ့ဒီမှာရှိနေတဲ့အခွန်အခါတွေအားလုံးဘယ်လိုသွားမှလဲသိလား။ထိုင်းနိုင်ငံရဲ့ဘက်ကိုသွားမှထိုင်းဘက်ကိုသွားမှအဲ့ဒီရဲ့ဇမြစ်တွေကိုလည်းတည်တဲ့အတွက်ကြောင့်မလှုပ်ရှားဘူး။ဟမ်လောလောကြိုက်တော့ပတ်စံလာပြီလာပြီမောင်လေးရေလောက်ပါညီလေးရေလောက်ပါเนาะကုမ္ပဏီဖွင့်ခြင်းလို့ပါမလုပ်ပြီဘာဖြစ်လို့လဲသိလားကျွန်တော်မြန်မာနိုင်ငံအဆင်မပြေဘူးအဲ့အဆင်မပြေပြဿနာဖြစ်ပြီးရှင်းနေတဲ့အချိန်တွင်းမှာဒါမျိုးတွေမလုပ်ပြီပြီးရင်ဟုတ်ဒီဘက်မှာဒါမျိုးတွေအမျက်တရားအများရောက်သွားမှာထိုင်းရအခွန်စားသွားပါလေအဲ့အဲ့ဒါတွေကိုလုံးဝမလုပ်ဘူးအကောလုံးရှောင်နော်အဲ့တော့လုံးတင်လုံးထိုက်တဲ့အရာလေးဒီလောက်ပဲဒါကျွန်တော်တို့တွေဒီနီလန်းပေါ့နော်ပြီးလိုက်ရတဲ့လောက်ပဲနောက်ကွန်ဒိုကွန်ဒိုတွေအများကြီးပဲ
เนาะอกุญีจ้องเนี่ยตูนี่แหละอายเว้ยมันหลบมันหลบเนาะหลบบ้านเนี่ยไอ้บ้านมาชี้นี่ดาเว้ยเนาะไอ้บ้านมาชี้นี่ดาเว้ยไอ้บ้านมาชี้นี่ภิรมาหลบไล่บาล่ะคอนโดริบาริอคันนี่บาริปะดาโลบาโลญาโลเนาะยุคชินเมนามีตะมี่เราลาภิรมาคอนโดริไลฟ์เซลริบาริไลฟ์ปะติดาหลบบาปาสนิทนี่ยามามันหลบบุเจ้าမြန်မာနိုင်ငံအဆင်မပြေဘူးအီမန်ကန်တော့တစ္ဆာတရားကြောင့်ဒီနေ့ဒီရင်ဒီထမင်းမငတ်သေးပါဘူးเนาะမလုပ်ဘူးပတ်ဆက်ရလာနေအများကြီးပဲနိုင်ငံကြီးမကောင်းတဲ့အချိန်မှာမြန်မာနိုင်ငံကြီးမကောင်းတဲ့အချိန်မှာเนาะအများကြီးပဲပွင့်နေတာတွေအခွင့်အရေးတွေလမ်းတွေအများကြီးပဲတောက်လျှောက်ပွင့်နေတာတွေအများကြီးပဲဒါမှမလုပ်ဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့မြန်မာနိုင်ငံဒီအဆင်မပြေဘူး။နော်။ဒီငွေတွေကိုကျွန်တော်တို့စားရမလား။ဒီငွေတွေကိုကျွန်တော်တို့ယူရမလား။အဲ့ဒါမှပြောနေခရခဲစင်းနဲ့ရတဲ့အပေါက်ကနေထိုင်းနိုင်ငံကိုတက်လာတဲ့လူတွေလည်းအများကြီးပဲ။နော်။ခရခဲစင်းနော်ထိုင်းနိုင်ငံကိုတက်လာကြတယ်။အလုရှာပေးလိုက်လို့ရှိရင်ဘွေးသားကားကြီးအများကြီးရနိုင်တာကြီးအများကြီးမလုပ်ဘူးเนาะလူကုန်ကူးတဲ့အရာတွေမလုပ်ဘူးမလုပ်ဘူးတတိဖြစ်လို့ရတယ်ခစ်ပြက်တတိပဲတော့မှမလုပ်စားဘူးเนาะခစ်ပြက်တတိပဲတော့မှမလုပ်စားဒီချိန်မှာအာကျုံယုံပြီးအသေးရှာတာလေအများကြီးပဲเนาะမနာမနာကိုရှာတာလေအများကြီးပဲကြောက်ခမန်းလေးလေးကိုရှာတာလေအများကြီးပဲမလုပ်ဘူးเนาะတရက်တရက်ကိုဝင်မယ်ဆိုလို့ရှိရင်တေးချာအလုပ်လုပ်မယ်ဆိုလို့ရှိရင်အများကြီးပဲရှိတယ်ဘယ်တော့မှမလုပ်ဘူးဘာလို့ဆိုတော့လိပ်ပြလည်းမလုပ်ဘူးเนาะဒါကြီးငါတို့လုပ်တာဒီအကြီးငါတို့လုပ်တာကိုယ့်မြန်မာနိုင်ငံပေါ်မှာတစ္ဆာမရှိကိုမြန်မာလူမျိုးတွေပေါ်မှာလည်းတစ္ဆာမရှိတဲ့အရာတွေအများကြီးဖြစ်သွားတာ။အဲကြောင့်ဘယ်လိုမလုပ်ဘူး။နော်။အခုတော်လိုင်းသမားတွေမြေပြင်မှာရှိနေတဲ့တော်လိုင်းသမားတွေတော့ကြည့်လိုက်။ပညာရှင်တွေအများကြီးပဲ။ပညာတတ်တွေအများကြီးပဲ။ ID သမားတွေလည်းအများကြီးပဲ။သူတို့ခစ်ပြက်တတိလုံးဝမလုပ်ဘူး။ကိုရီတယောက်တည်းလားဆိုကိုရီတယောက်တည်းမဟုတ်ဘူး။အကုန်လုံးအဲ့တိုင်းကြီးပဲ။ခစ်ပြက်တတိကိုမလုပ်ဘူး။နော်ကျွန်တော်တို့ရဲ့ကြွယ်ဝချမ်းသာခြင်းအစစ်ကပြည်သူလူထုအမလေးတင်တန်းနေဖွင့်စားလို့ရတယ်ဒီလားတင်တန်းနေဖွင့်စားလို့ရတယ်ထိုင်းနိုင်ငံမှာနီနီထိုင်းနီအလုရှာနီပေါင်းလေးဆက်ဆက်ရင်တင်တန်းနေဖွင့်စားလို့ရမလုပ်ဘူးဟင်းမလုပ်ဘူးဘလောက်ပဲပြောပြောမလုပ်ဘူးနော်ခစ်ကောင်းနေတာမဟုတ်ဘူးခစ်ပြက်နေတာပြီးခစ်ပြက်တာကိုကြုံနေတာကျွန်တော်တို့မြန်မာပြည်သားသူများနိုင်ငံသားမဟုတ်ဘူးကျွန်တော်တို့မြန်မာပြည်သားကရင်တွေ့လဲကျွန်တော်တို့မြန်မာပြည်သားပဲကချင်တွေ့လဲကျွန်တော်တို့မြန်မာပြည်သားပဲကချင်ကယားကရင်ချင်းဗမာမော်ရခိုင်ရှမ်းတွေ့ကျွန်တော်တို့မြန်မာပြည်သားပဲအဲ့ဒီတည်းမှာနော်တွေးလဲကြည်ကြတယ်နော်ပို့ပြီးတော့မှဟိုစိတ်အားကြီးတယ်အခြေခံလူတန်းသားတွေကစိတ်အားကြီးတယ်အဲတော့မှသူတို့ဘက်မှာအမျက်ကြီးစားမလုပ်ဘူးအယံတတိထားတယ်အခုမြန်မာနိုင်ငံမှာခက်ပြတ်တတိအများကြီးပဲခက်ပြတ်တတိအများကြီးပဲမတွေးချင်အောင်ပဲဒါပေမဲ့ဘယ်ကောင်းဘယ်ကောင်းစင်အောက်မှာသွားလဲဆိုတော့ခိပြတ်တတိအောက်မှာပဲသွားတယ်လေသူတို့ဘာသာသူတို့စီဒိုနာတွေပဲတက်တက်နိုဘူတယ်မှာပဲတက်တက်နောက်ဆုံးပေါ်ကားတွေပဲစီစီနိုင်ငံသားတွေကိုကြိုက်တလောက်ပဲသွားသွားသူတို့ကခိပြတ်တတိပဲထိုင်းနိုင်ငံမှာသူတို့လာတယ်တိန်300တန်းအင်းကြီးတွေဝယ်တယ်ခိပြတ်တတိတွေလေမြန်မာနိုင်ငံကပဲဟောထိုင်းနိုင်ငံကလာတယ်သိန်း300တန်းအင်ကြီးတွေဝယ်တယ်။သိန်း100တန်းအင်ကြီးတွေဝယ်တယ်။သိန်း60တန်းအင်ကြီးတွေဝယ်တယ်။အဝယ်စားတွေဝယ်တယ်အများကြီးပဲ
ပြောတော့မြန်မာနိုင်ငံမကောင်းမြန်မာနိုင်ငံကြီးမကောင်းအာလာလာသူတို့ကြည်လိုက်လို့ရှင်ကြောက်ခမန်းလေးလေးပဲဒါပေမဲ့ဘယ်ခေါင်းစဉ်အောင်မှာပဲရှိလဲခိပြက်တတိခေါင်းစဉ်အောင်မှာပဲရှိတယ်ကို့မြန်မာနိုင်ငံပေါ်မှာတစ္ဆာရှိလားမရှိဘူးကို့တိုင်းသားတွေပေါ်မှာတစ္ဆာရှိလားမရှိဘူးမျိုးချစ်စိတ်တော့ရှိလားမရှိဘူးဟိုပါတီပွဲတက်မယ်ဒီပါတီပွဲတက်ပြတ်မယ်ဟိုပွဲတက်မယ်ဟိုနေရာသွားမယ်ဒီနေရာသွားမယ်ဒါနဲ့ပဲသူတို့တွေဒီပက်လက်ချရိုက်ပြီးတော့มาအချိန်ကုန်နေတာနောက်ပဲခီးသွားလာရေးလုပ်ငန်းတွေရှိတယ်ခီးသွားလာရေးလုပ်ငန်းတွေကိုလက်ခံလို့ရှင် one package ဆိုလို့ရှင်တင်းအစိမ့်မှာ30ရှိတယ်လုပ်လို့ရတယ်မလုပ်ဘူးရပ်ပလိုက်တာရပ်ပလိုက်တာကိုမြန်မာနိုင်ငံမှာမောင်းဒီကိုမြန်မာနိုင်ငံသူမြန်မာနိုင်ငံသားပေါ်မှာမလှုပ်ရဘူးခင်ဗျားတို့ကခင်ဗျားကြိုက်တဲ့လောက်ပတ်စံရှိတယ်လို့ပုံပေးပေးပြီးမလှုပ်ဘူးကိုမြန်မာနိုင်ငံပေါ်မှာသစ္စာရှိဖို့အရေးကြီးတယ်ကိုပြည်သူပြည်သားတွေပေါ်မှာသစ္စာရှိဖို့အရေးကြီးတယ်အီမန်ကတော့သစ္စာတရားကြောင့်အခုဒီဒေါ်လာကြီးမှထမင်းတရက်မှမငတ်သေးဘူးပြည်သူကြွေးတာပဲဆွေမျိုးမှခေါ်တော့ဘူးကျွန်တော်တို့ဆွေမျိုးတွေမခေါ်တော့ဘူးကျွန်တော်တို့မောင်နှမတွေလည်းကျွန်တော်တို့အကုန်လုံးအဆက်အသွယ်ဖြတ်လိုက်နင်လာမခေါ်နဲ့ငါတို့မဆက်သွယ်နဲ့နင်ကြောင့်ငါတို့ရဲ့ဆွေမျိုးတိတ်ခါတွေကြတယ်နင်ကြောင့်ဒီလမ်းကိုရွေးတဲ့ကြောင့်ဒီစပီအောက်လမ်းကြောင်းတွေကိုသွားတဲ့အတွက်ကြောင့်ငါတို့မဆက်သွယ်နဲ့နင်ကြောင့်ကြောင့်နောက်ဆုံးဒါပေမဲ့အငယ်လားအမငယ်ပါဘူးကျွန်တော်တို့ကဒီမှာတော်လိုင်းဘတ်တော်တန်ကြီးကိုမောင်တို့မတွေအများကြီးရှိမျက်နှာကိုပဲကြည့်လိုက်စိတ်တက်ကြတယ်မျက်နှာတစ်စက်မှမပေါ်ဒီနေ့ကနည်းနည်းမှိုင်လာအေးကြီးပြတ်တယ်လို့ပဲရှိတော့မရှိတော့ဘာမှမရှိတော့တော်လိုင်းကြီးအစတော့တစ်နှစ်ပေါ့နော်နှွေဦးတော်လိုင်းကြီးမှာပထမဦးဆုံးလက်ရည်နဲ့စပီအောက်လောက်တာကျွန်တော်ပဲလက်ရည်နဲ့စပီအောက်လောက်တာနော်ဒေါက်တာတေးစာဆန်းဘလို့ထွက်လာတယ်လေမအီးတင်ဆောင်မဘလို့ထွက်လာတယ်လေအကုံအလွတ်ရတယ်အကုံအလွတ်ရတယ်ကျွန်တော်နော်ရန်ကုန်မျိုးသူမျိုးသားတွေဘလို့ဆန္ဒပြကြတယ်လေမန္တလေးမျိုးသူမျိုးသားတွေဘလို့ဆန္ဒပြကြတယ်လေအကုံအလွတ်ရတယ်ကျွန်တော်အလုတ်ကလက်ကြီးနဲ့စပီအောက်လုပ်တယ်ကျွန်တော်ဒီလိုမျိုးမပြောရဘူးလူရှိမထွက်ရဘူးကျွန်တော်ကြောက်တယ်ဘာဖြစ်လို့လဲကျွန်တော်ကဖော်လာခိုက်တမတယောက်ဖြစ်တဲ့အတွက်ကြောင့်เนาะဒီလိုမျိုးထွက်ပြီးပြောဖို့ပြောရင်ဟိုဘယ်လိုပြောမလဲကျွန်တော်ရဲ့ customer တွေတွေ့သွားမှာလေကျွန်တော်ရှက်တယ်ကျွန်တော်ရဲ့ဆွေမျိုးတွေတွေ့သွားမှာလေကျွန်တော်ရှက်တယ်အဲကြောင့်ကျွန်တော် mass လေးအုပ်အုပ်ပြီးကျွန်တော်ပြောတယ်เนาะပြောရဲအဲလိုပထမဆက်စချင်းอ่ะကျွန်တော်စာရွေးနဲ့ရေးပြီးတော့မှကျွန်တော်ရှင်းပြဘယ်နေရာတွေမှာနော်စကားစားရဲ့ရဲတွေရှိရဲ့ဘယ်လန်းနေမှာတော့ဘလို့တွေရှိရဲ့ဆိုတဲ့အကြောင်းအရာတွေအကုန်လုံးရှင်းပြပေးရယ်နော်အခုဒီနေ့ဒီချိန်ကြီးကျွန်တော်အကုန်မှတ်မိသေးတယ်